မင်္ဂလာပါခင်ဗျာ VOE TV Magazine အစီအစဉ်ကကြိုဆိုပါရစေ VOE မြန်မာပိုင်းရဲ့သတင်းပတ်ကုံ TV Magazine အစီအစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပါရှင်ဒီကနေ့မြန်မာတခွင်အစီအစဉ်နဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားပါမယ်ဒီတစ်ပတ်မြန်မာတခွင်အစီအစဉ်မှာကတော့ဒါစိုးရင်စီရှိရမယ်ဘာလို့ဆိုတော့ဒါကဘာနဲ့အဝမ်းဒီတဲ့ဒီတဲ့ဟောအန်တီရောနိုင်ငံတဲ့တူတဲ့နိုင်ငံရာမှာပဲဒါကြီးကျယ်တာဆိုတော့ကိုယ်နိုင်ငံနဲ့လည်းစိုးရိမ်စိတ်ရှိတယ်ဂျူဒင်ကာဝဲအသေးစိတ်ကိုတော့ဒီကနေ့ကြည့်ရမယ်မြန်မာတခွင်အစီအစဉ်မှာတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံကအများပြည်သူကြားမရည်အတွက်တည်ထားတဲ့ကိစ္စရပ်တွေကိုတော့လူလူနဲ့ကြားမရည်အစီအစဉ်မှာတင်ဆက်ပေးသွားမှာပါသူ့အကြောင်းအစီအစဉ်မှာကတော့ကျွန်တော်တို့ကမြန်မာအမြင်ရရုပ်သေးရအမြင်နဲ့လက်မထောင်ရတယ်ကျွန်တော်ဘာလို့ဆိုတော့ဒီတကယ့်ကိုတုံးကိုတစိပညာပေါ့စိုင်းဆိုရင်လည်းဒါမြန်မာစိုင်းလူသေးဆိုလဲတာမြမအကကျွန်တော်အဆိုးငိုအပြောတကယ်ဒီလိုဟာမျိုးဆိုတော့ entertainment အတူညီတဲ့ဘောအချင်းတွေနဲ့ရှင်သန်ရက်တည်မှုပုံစံတွေကလူဒူးတယောက်ရဲ့ခံယူချက်ပတ်ဝန်းကျင်နဲ့စိတ်ဆန္ဒတွေပေါ်မှာအခြေခံထားတာပါဒီတစ်ပတ်သူကြောင့်စီစဉ်မှာကြည့်ကြရမှာပါအဲ့ဒီနောက်မှာတော့ကမ္ဘာတစ်လောက်ခီးသွားစီစဉ်နဲ့ကမ္ဘာထူးခြားသတင်းတွေကိုပြောပြနေတဲ့ထူးခြားဆန်ပြသတင်းများစီစဉ်ကိုလည်းတင်ဆက်ပေးသွားမှာပါခင်ဗျာမြန်မာနိုင်ငံမှာကြုံတွေ့ဖြစ်ပေါ်နေတဲ့လူနေမှုဘဝအခြေအနေတွေပြင်မတူညီတဲ့ဒေသတွေကထွက်ကုန်တွေနဲ့ဒေသခံတွေရဲ့ရှင်သန်ရပ်တည်မှုအနေအထားတွေဒေသရင်းရက်ခတ်မှုတွေကိုမြန်မာတခွင်အစီအစဉ်မှာတင်ဆက်ပေးထားပါတယ်ကြည့်ကြအောင်ပါခင်ဗျာတရုတ်နိုင်ငံဝမ်မြို့မှာစတင်ဖြစ်ပွားခဲ့တဲ့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာကူးစက်ပြန့်ပွားမှုမရှိစေရေးအတွက်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကကာကွယ်ထုံးချုပ်ရေးလုပ်ငန်းစဉ်များဆောင်ရွက်နေမှုကိုလည်းအချိန်ဟုန်မြင့်ပြီးတော့ဆောင်ရွက်လည်ရှိပါတယ်မတ်လဒုတိယဘက်ကစတင်ပြီးတော့ပြည်သူလူထုကိုကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့အသိပညာပေးတာကြိုတင်ကာကွယ်နိုင်တဲ့နည်းလမ်းတွေကိုလက်ကမ်းစာဆောင်တွေနဲ့ထုတ်ဝေပြီးတော့ဖြန့်ချီပေးတာစတဲ့ကျန်းမာရေးပညာပေးလုပ်ငန်းတွေကိုအရှိန်အဟုန်မြင့်လှုပ်ဆောင်လဲရှိပါတယ်ရန်ကုန်မြို့ကမာရွတ်မြို့နယ်မှာနေထိုင်တဲ့ဒေါ်ကြည်ကြည်တင်ကလည်းလက်ရှိအခြေအနေမှာမြန်မာနိုင်ငံမှာကူးစက်ခံရသူမတွေ့ရသေးပေမယ့်ကူးစက်နိုင်တဲ့အခြေအနေကိုစိုးရင်ရတဲ့အတွက်သတင်းတွေကိုတော့စင်ဆက်မပြတ်စောင့်ကြည့်နေပြီးတော့တကူရေးကာကွယ်ရေးအနေနဲ့လည်းကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ကိုလိုက်နာပြီးတော့နေထိုင်နေတဲ့အကြောင်းခုလိုပြောပါတယ်ဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ TV ကလည်းကြည့်တယ်သတင်းစာနေ့စဉ်ကြော်ညာတဲ့ဥစ္စာတွေကိုလည်းဖတ်တယ်ပြီးလို့ရှိရင်ကာကွယ်တာကြိုတင်ကာကွယ်တာဥမာနှာခေါင်းစီးအပြင်ထွက်ရင်နှာခေါင်းစီးဆီးတယ်ပြန်လာလို့ရှိရင်ဒလက်ကိုဆေးတယ်အဲ့အဲ့လိုနေနဲ့ကာဝယ်တယ်ကိုမိသားစုကိုလည်းအဲ့ပုံစံအတိုင်းဖြစ်အောင်အများအားသတိပေးတာပေါ့ဒါဆိုရင်စီရှိရမယ်ဘာလို့ဆိုတော့ဒါကဘာနဲ့အဝမ်းဒီတဲ့ဟိုအန်တီရောနိုင်ငံတဲ့တူတဲ့နိုင်ငံရာမှာပဲဒါကြီးကျယ်တာဆိုတော့ကိုယ့်နိုင်ငံနဲ့လည်းဆိုရင်စီရှိတယ်ဂျူဒင်ကာဝယ်မှုတွေပါဟိုကျမ်းမာရေးဌာနညွှန်ကြားတဲ့အတိုင်းအတီးကြလူတိုင်းလိုက်နာပြီးတော့လုပ်ရမယ်လို့အန်တီရောထင်ပါတယ်ဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့အစိုးရတရုံဝင်ယောဂဘိုင်းလုံခြုံမှုစိတ်ချရပြီဆိုတဲ့အကိုင်းအပိုင်းထီအောင်တော့လူတွေကအလုံးသတိရှိရှိနဲ့စနစ်တကျညွှန်ကြားချက်တွေအတိုင်းအလုံးလိုက်နာဖို့လိုအပ်တယ်လို့ထင်ပါတယ်အသက်ရှူလမ်းကြောင်းဆိုင်ရာကိုရိုနာဗိုင်းရပ်စ်တစ်စီးကိုတစ်ကမ္ဘာလုံးကပ်ယောဂအဖြစ် WHO ကမတ်လ17ရက်နေ့မှာကြေညာလိုက်ပြီးတဲ့နောက်မှာတော့မြန်မာနိုင်ငံသမ္မတရုံးကနေပြီးတော့မတ်လ23ရက်နေ့မှာကြေညာချက်အမှတ်1မြင်းဆောင်2020ပြည်သူများသို့ပန့်ကြားချက်အရာကိုရိုနာဗိုင်းရပ်စ်ဟာလူစုလူဝေးများပြားတဲ့နေရာတွေမှာလျင်မြန်စွာကူးစက်နိုင်တဲ့အတွက်သူလူမှုအနေနဲ့လူစုလူဝေးဖြစ်ပေါ်စေတဲ့အခမ်းအနားတွေပွဲလန်းသဘင်တွေမပြုလုပ်ကြဘူးအခမ်းအနားနဲ့ပွဲလန်းသဘင်တွေကိုမတ်လ23ရက်နေ့မှာစတင်ပြီးတော့ April 30ရက်နေ့ထိကျင်းပအခွင့်မပြုဘဲရပ်ဆိုင်းထားရေးကိုလည်းသက်ဆိုင်ရာဌာနများကိုညွှန်ကြားချက်တွေထုတ်ပြန်ခဲ့ပါတယ်ဒါအပြင်ရပ်ဆိုင်းကာလကိုလည်းထပ်မံတိုးမြင့်သတ်မှတ်သွားမယ်လို့ထုတ်ပြန်ခဲ့ပါသေးတယ်ပြည်သူလူထုတွေကတော့ခုလိုအခြေအနေမျိုးမှာခန်းနာတွေပွဲလန်းသဘင်တွေကိုမပြုတ်လုတ်တင်ပဲရပ်ဆိုင်းထားတာကအကောင်းဆုံးဖြစ်တယ်လို့ထင်မြင်ယူဆသူတွေရှိနေကြပါတယ်။ရန်ကုန်မြို့ကဒေါ်မြင့်မြင့်တန်းကတော့သူမရဲ့အမြင်ကိုခုလိုပြောပါတယ်။ဖျားပွဲတွေဘာလဲမလုပ်အောင်မပြုတ်အောင်တော့အကုန်လုံးကြတာကောင်းပါလေပိတ်တာတော့လူစုလူဝေးမလုပ်တာအကောင်းဆုံးပဲ။ကြောက်တော့ကြောက်မိတာပေါ့ဖြစ်ဖြစ်ဆိုရင်တော့ဘာမှမကယ်နိုင်ဘူးလေ။အဲ့တော့ကြိုတင်ကာကွယ်မှုတော့အဲ့လိုမျိုးလက်စေးလက်ကိုခဏခဏစီရေမြများတော့မတ်အုပ်အဲ့လိုမျိုးတွေပဲကိုယ့်အကိုကာကွယ်မယ်ပေါ့နော်အဲ့လိုစားတော့နည်းနည်းပါဖြစ်တဲ့အတန်ကြလို့ရှိရင်နည်းနည်းပါကိုတူလောင်ထားပြီးတော့ထိမ့်ထိမ့်နေဖို့ပဲရှိတာပေါ့လေလူပြောတဲ့တိပြောတဲ့တိတ်မသွားတော့ဘူးပေါ့ဒီကြားတဲ့ဒီပါလား
ဆိုရအနေနဲ့ပြည်သူတွေစိုးရိမ်ထိလမ်းမှုမရှိစေဖို့အတွက်သတင်းတွေကိုအချိန်နဲ့တပြေးညီထုတ်ပြန်ပေးနေပြီမြေပြည်သူများစုကတော့ Facebook နဲ့ လူမှု ကွန်ရက်ပေါ်ကသတင်းတွေကြောင့်နေအိမ်တွေမှာအခြေခံစားကုန်တွေကိုစတင်ဝယ်ယူစုဆောင်မှုတွေပြုလုပ်လာကြတာတွေ့ရပါတယ် ရန်ကုန်မြို့ကမာရွတ်မြို့နယ်မှာနေထိုင်တဲ့ဒေါ်တူတူကြီးကတော့လက်ရှိချိန်မှာမြန်မာနိုင်ငံမှာကူးစက်ခံရသူမတွေ့ရသေးပေမဲ့ကူးစက်နိုင်တဲ့အခြေအနေကိုစိုးရိမ်မိတဲ့အတွက်ကြိုတင်ကာကွယ်ရေးနဲ့အခြေခံစားသောက်ကုန်တွေကြိုတင်စုဆောင်ခြင်းကိုတော့ပြုလုပ်တင်တယ်လို့သူမရဲ့အမြင်ကိုခုလိုပြောပါတယ်။ကိုရိုနာဗိုင်းရောဂါဖြစ်တဲ့အခါမှာကလေးတွေကူးမလဲကြောက်တယ်လူကြီးတွေကူးမလဲကြောက်တယ်အဲ
ရစအရန်ခက်ခဲဝမယ်ဆိုလည်းစိတ်ပူတယ်မြန်မာတပြည်လုံးပြန်သွားပြီဆိုမြန်မာပြည်ကလည်းဆေးဝါးကရိယာစအဆုံးလည်းမရှိဘူးဆိုအရန်ကြောက်ဖို့ကောင်းသွားပြီပေါ့ရန်ကုန်မြို့ကဒေါ်မြင့်မြင့်တန်းကတော့သူမရဲ့အမြင်ကိုခုလိုပြောပါတယ်ဟိုတလောလေးကတော့အကုန်လုံးဘုံနဲ့ပြေးပြီးဝင်နေကြတဲ့အချိန်မှာကိုရီမောအများကြီးပြောအလကားတော့ကောလာဟာတာဒီပါရဲ့မဖြစ်တော့မဖြစ်နိုင်မှာဆိုပြီးတော့ကိုလည်းဘာမှဝင်မထားဘူးအိမ်ထဲအိမ်ပြန်မထွက်ရုံပဲရှိတော့အဲ့ဒါကြာစားဖို့တော့ဖို့ခက်ခဲဖြစ်အောင်ပါနောက်ပိုင်းရေးကြည့်လိုက်တော့လိုအပ်တော့လောက်အောင်ပါပေါ့ဒီနေ့ပါတော့ဆန်တော့ဝယ်ထားအောင်ပါပေါ့ပြည်သူအများစုကလည်းကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့သတင်းတွေကိုစောင့်နားထောင်ကြတာတွေ့မြင်ရသလိုမြို့ကြီးတွေမှာနေထိုင်ကြသူတွေကလည်းလူဦးရေနည်းပါးတဲ့ဒေသတွေကိုခိတခဏရွှေ့ပြောင်းနေကောင်းမလားလို့စဉ်းစားတဲ့သူတွေရှိနေသလိုနေဒေသတွေမှာစေဝါရရှိမှုမလွယ်ကူတဲ့အတွက်မြို့ကြီးတွေမှာပဲနေထိုင်သင့်တယ်လို့စဉ်းစားသူတွေလည်းရှိနေပါတယ်။ရန်ကုန်မြို့မှာနေထိုင်တဲ့ဒေါ်တူတူကြီးကတော့သူမရဲ့အမြင်ကိုခုလိုပြောပါတယ်။နေဘက်ဆိုလို့ရှိရင်တစ်ခုခုဖြစ်ရင်တော့မှနေဘက်မှာအရန်ဟိုကုသရေးတို့ဘာလို့ကရှိတာမဟုတ်ဘူး။ရန်ကုန်မြို့မှာကုသရေးတို့ဘာလို့ရှိသေးတယ်ရန်ကုန်မြို့ကဒေါ်မြင့်မြင့်တန်းကတော့သူမရဲ့အမြင်ကိုခုလိုပြောပါတယ်။သွားနေတာပိုဆိုးမယ်လို့ထင်တာပဲမြို့မှာလည်းဆိုင်လို့စေဝါလည်းမစုံဘူးလေစေဝါလည်းမစုံဘူးနောက်ပြီးတော့တတ်တတ်ရှင်းရှင်းလည်းဟိုရှိမှာမဟုတ်ဘူးလို့ထင်တာပဲဟိုတဲကိုင်းပါကိုင်းမြေကြီးကိုင်းနေနဲ့ပါနေနေဆိုတော့လေဟိုတိရစ္ဆာန်နေနဲ့ပါနေနဲ့ဆိုတော့လက်ရှိအခြေအနေမှာတော့ကျမကြီးနဲ့အားကစားဝန်ကြီးဌာနကကိုရိုနာဗိုင်းရပ်စ်အဆုတ်ရောင်ရောဂါဖြစ်ပွားမှုနဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်ရေးဆိုင်ရာနည်းလမ်းတွေဟောပြောပေးခြင်းလက်ကမ်းစာတောင်များဖြန့်ဝေပေးခြင်းတို့ကိုလှုပ်ဆောင်လဲရှိပါတယ်ကျမမေတ္တာဟိမမြင့်မခမီဒီယာကနေ VOA ကိုသတင်းပေးပို့လိုက်တာပါဒီတစ်ပတ်တော့သူအကြောင်းစီစဉ်ကိုတင်ဆက်ပေးပါပါမတူညီတဲ့ဘဝအခြေအနေတွေနဲ့ရှင်သန်ရက်သိမှုပုံစံတွေကလူတဦးတယောက်ရဲ့ခံယူချက်ပတ်ဝန်းကျင်နဲ့စိတ်ဆန္ဒတွေအပေါ်မှာအခြေခံထားတာပါဒီတစ်ပတ်ဘသူကိုမိတ်ဆက်ပေးမှာပါလဲသူအကြောင်းစစ်စစ်မှကြည့်ကြရအောင်ပကျွန်တော်တို့ရုပ်သေးရှင်သန်နေရတာ foreigner တွေကြောင့်ရှင်သန်နေရတာလို့ပဲကျွန်တော်တို့ပြောရမှာပဲဘာလို့ဆိုတော့ local အနေနဲ့အပိမှုလည်းမရှိဘူးစိတ်ပါဝန်သားမှုလည်းမရှိတဲ့လောက်ရှားသွားပြီဒါလူငယ်တွေအနေနဲ့ဆိုရင်ဒီလိုအမှုပညာတွေကိုတချို့ဆိုရင်ရှီမန်းတောင်မတိတဲ့အဆင့်ထိရောက်သွားပြီရောက်သွားပြီဆိုတော့နိုင်ငံတော်အနေနဲ့လည်းကျွန်တော်တို့အရင်တော့ soccer ID တွေတော့လောက်တယ်ဒီရုပ်သေးကိုမြှင့်တင်နေဆိုပေမဲ့လို့အခု soccer ID မလောက်ဖြစ်တာလည်း၄နှစ်လောက်ရှိသွားပြီအဲ့တော့တော်တော်လေးတော့ဒီရုပ်သေးကတော့တကယ်ကိုဒိုင်းအက်တစ်ခုတော့ဖြစ်နေပြီကျွန်တော်ဆယ်တန်းပြီးတော့ကျွန်တော်ဆရာမထမမနိုင်ရဲ့အင်္ဂလိပ်စာသင်တန်းမှာကျွန်တော်တက်တယ်တက်တော့အဲ့မှာ foreigner တွေနဲ့အများအားသူတို့တွေ့ခွင့်ရတယ်ဒီဆရာမဘာလို့တွေ့ခွင့်ရလဲဆိုတော့ဆရာမကဒီကျွန်တော်မြန်မာမာယူနဲ့တည်ရင်ဒါဆိုမြုပ်သေးသင်တန်းထောင်းထားတယ်အဲ့မှာကျွန်တော်ဒီရုပ်သေးကိုအစတွေ့ပြီးအရန်သဘောကျပြီးတော့သင်ပြတာပါဆရာမကြီးတို့အနေနဲ့လည်းဒီအင်္ဂလိပ်စာလည်းလုပ်တယ်ဒီရုပ်သေးကိုလည်းလုပ်တာဆိုအားပေးတဲ့အတွက်ကျွန်တော်လည်းဒီလောက်ကြီးဒီလောက်ထိလုပ်နိုင်တာပေါ့အဲ့မှာပဲကျွန်တော်တို့ဒီရုပ်သေးတင်ခဲ့တယ်အခုဆိုရင်တော့ကျွန်တော်ရုပ်သေးတင်ခဲ့တာအခုချိန်ထိတင်းနေတော့ချင်းနေတော့6မိနစ်ရှိပါပြီ6မိနစ်ကျော်လာပါပြီဟုတ်ဒီတက္ကသိုလ်မတက်ခင်မှာဒီရုပ်သေးကိုစတင်ရင်းနဲ့မှာအရင်ယူထုတ်ခဲ့တာဆိုတော့တက္ကသိုလ်တက်တဲ့အချိန်ကနေပြီးတော့အခုကျွန်တော်အခုနောက်ဆုံးနှစ်ကိုရောက်နေပြီအကြောင်းတစ်ဖက်နဲ့ဒီအလုပ်ကိုလောက်ရတာဆိုတော့
pressure တော့ရှိရပါဘောဆာမွဲလဲအောင်လောက်ရတယ်ဒီရုပ်သေးရလဲလုံးဝမလွယ်တဲ့အလုပ်လေးကျွန်တော်ရုပ်သေးကတဲ့ပြီးဆိုတော့ကျတော့လဲဒီအယုတ်တွေလောက်တာမျိုးတွေပြူတာမျိုးတွေအယုတ်လောက်ပြီးဆိုတော့လဲဒီအယုတ်ကအဲပပူးထူလိုက်လူရှိရဒီအဝတ်စားချုပ်တဲ့လူရှိရသူတို့စီကပကြီဆွဲတဲ့လူရှိရသူတို့စီကပစ္စည်းတွေစုံပြီးဆိုမှကိုကဒါတစ်ခုချင်းစီကိုပြန်ပြီးတော့တွဲမယ်ဆက်မယ်ပြန်ပြီးကရအောင်ကိုကဆင်ရင်ရတာဆိုတော့လွယ်တော့မလွယ်ဘူးပြအချိန်ကတော့တော်တော်ပေးရတယ်အဲ့တော့ចောင်းတစ်ဖက်နဲ့ဆိုတော့တော်တော်တော့အချိန်ပေးရတယ်ပေါ့တော်တော်ကြိုးစားရပါတယ်အချိန်လူရပါတယ်ဟုတ်ဒါကျွန်တော်အနေနဲ့မဟုတ်ပါဘူးအကုန်လုံးဒီရုပ်သေးမှာလူငယ်ရောလူကြီးရောသူတို့ကြိုးစားပါတယ်ကျွန်တော်တို့ဒီပုံမှန် performance ကနေဘယ်လိုခွဲထွက်မလဲပေါ့တကယ်လဲလောက်ကြပါတယ်ရှိပါတယ်ကျွန်တော်တို့ဒီရုပ်သိမ်းနေတဲ့ညီမရင်ချင်းမှုကနေမသွေဖယ်ပဲနဲ့ဒါဥပမာချင်းခတ်တာမျိုးတွေချင်းလုံးကိုတယောက်တည်းခတ်တယ်တယောက်တည်းခတ်တာနေချင်းကိုဝိုင်းလိုက်ကျွန်တော်တို့ခတ်အောင်ဒီကျွန်တော်တို့ဒီထွန်နဲ့နှစ်ထပ်ဆင်နဲ့တုံးပြီးတော့ဒီရုပ်ကနေချင်းခတ်တဲ့ပုံနဲ့နေပြီးတော့ဒါဆရာဦးစောနိုင်လို့ဆိုရင်ကျွန်တော်တို့လူစီမီကွက်ကားတဲ့အတိုင်းပဲဒီရုပ်သိမ်းနေကိုမင်းသမီးကိုစီမီကွက်နဲ့တကယ်ကားတာမျိုးတွေပေါ့ဒါမျိုးတွေပေါ့ကျွန်တော်တို့ရုပ်သိမ်းမှာလေးတီထွန်ထားတာတွေအများကြီးရှိပါတယ်ဒါမျိုးလို့ခုခေတ်new generation နေအနေနဲ့ဒီပုံမှာအဲ့လောက်ကြီးလေးလာလိုက်စားမှုနည်းတော့ကြတော့ဒီ creation back ကိုလုံနိုင်လောက်အောင်အထိ ability ကမရှိသေးဘူးအဲ့ဒါပဲအဲ့လိုပဲပြောမှာပေါ့အရင်စားခဲ့တဲ့ပညာပေါ့ဒီကျွန်တော်အင်္ဂလိပ်ကိုလိုနီခေတ်နောက်ပိုင်းကျမှဒီနန်းနုံးရဲ့ပညာရှင်တွေကနေမြောက်စားမဲ့လူမျိုးရှိတော့အပြင်ထွန်ရင်းနဲ့အောက်ပြည်ကိုစုံစမ်းရင်းနဲ့ဒီရန်ကုန်မန္တလေးရောရုပ်သေးရတယ်လို့ပြန်သွားတယ်ပေါ့အဲ့တော့ကျွန်တော်တို့ရုပ်သေးရထီးမှုနန်းမှုနဲ့တကယ်ကိုအခြေအမြစ်အရန်ရှိခဲ့တဲ့ပညာဆိုတော့ဘယ်လိုပြောမလဲသူတို့နဲ့တော့အရန်တော့ကွာခြားမှုတော့ရှိတယ်ကျွန်တော်တို့သုံးတဲ့ decoration ကအစားကျွန်တော်တို့ဒီမှာဆိုရင်စိုင်းပညာမြန်မာစိုင်းပညာပါတယ်ခုနကျွန်တော်ပြောတဲ့ရွှေချီတိုးပညာပါတယ်ပပုပညာပါတယ်ပကြီးပညာပါတယ်ဒီအယုတ်ကျိုးဆွဲပညာပါတယ်ပြီးတော့ဒီဆုံငုံပြောပညာပါတယ်အမြမအနုတုခမှုမှလက်ရအကုန်လုံးကဒီရုပ်သေးမှာလာစုနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်အဲ့တခုတော့ကွာခြားချက်တော့ရှိတာပေါ့ကျွန်တော်ညီမရုပ်သေးကကမ္ဘာအဆင့်တန်းဝင်တဲ့ entertainment တစ်ခုပါဖြစ်ပြီးသားပဲကျွန်တော်တို့ဒီ cultural exchange ဒီမှာဖြစ်ဖြစ်အမှုပညာဖလှယ်ပွဲဒီမှာဖြစ်ဖြစ်အမြဲဒီကမ္ဘာရုပ်သေးပွဲတော်ဒီမှာပဲဖြစ်ဖြစ်ကျွန်တော်တို့ကမြန်မာအမြဲရုပ်သေးရအမြဲလက်မထောင်ရတယ်ကျွန်တော်ဘာလို့ဆိုတော့ဒီတကယ့်ကိုသုံးခုတစိ့ပညာပေါ့ sign ဆိုရင်လည်းဒါမြန်မာ sign ရုပ်သေးဆိုလည်းဒါမြန်မာအကကျွန်တော်အဆိုးငိုအပြောတကယ့်ဒီလိုဟာမျိုးဆိုတော့ entertainment ကကမ္ဘာအဆင့်မှီပြီးသားဒီပေါ်မှာ sporting အနေနဲ့မရှိရပဲနိုင်ငံတော်အနေနဲ့ sporting အနေနဲ့မရှိသေးရပဲရှိရပေါ့ကိုကျွန်တော်တို့ဒီမန်လေးမှာဒီမြန်မာမာရီယိုနဲ့တီယတာရှိရရန်ကုန်မှာဆိုလည်းထရီဦးလိုရှိရပကံမှာဆိုလည်းဒါလန်ဒါတို့ပါလို့ရှိရပေါ့ဒီဟာတွေအကုန်လုံးကလည်းတရက်ကို foreigner ဆယ်ချီးပြီးတော့ဝင်ပြီးတော့ကျွန်တော်ဒီ foreigner တွေအနေနဲ့ကိုတကူတကလာကြည့်ရကျွန်တော်တို့တချို့ဆိုရင်ဒီမြန်မာရုပ်သေးကြည့်ကြလို့ပါဆိုပြီးတော့မန်လေးကိုလာကြည့်ရတူတွေရှိရအဲ့တော့ကမ္ဘာအနေနဲ့ကတော့ဘောင်ကအင်မတန်ဝင်ပြီးသားနိုင်ငံတော်အနေနဲ့ sporting လိုရလို့ကျွန်တော်ပြောနေပါတယ်တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမရဲ့အစီအစဉ်အလဲအရောက်ပါပြီ။ဟုတ်ပါလေ။အများပြည်သူလူထုအတွက်ကျမရဲ့ပညာပေးအကြောင်းအရာတွေကိုအပတ်စဉ်တင်ဆက်နေတိုင်းတင်ဆက်ပေးနေတာပါ။ကျမရဲ့နဲ့အကြီးဘလို့ကြင်ကြံနေထိုင်ရမလဲ။ဘလို့ကျမရဲ့ဘူးသူဒ္ဓတွေတိထားတင်တယ်လဲဆိုတာလူထုနဲ့ကျမရဲ့အစီအစဉ်မှာဒေါက်တာတန်းစောပြောပြပါလိမ့်မယ်ခင်ဗျာ။ COVID-19 အသက်ရှင်လမ်းကြောင်းဆရာယောဂရဲ့ဝင်းနိုးဝင်းမိုးတွေကိုယောဂကုသပြန့်နှံ့မှုပြင်းထန်နေတဲ့နိုင်ငံတွေမှာရောယောဂကုသပြန့်နှံ့မှုမပြင်းထန်သေးတဲ့နိုင်ငံတွေမှာပါကြုံတွေ့ခံစားနေကြရတာပါ။မြန်မာနိုင်ငံလိုယောဂကုသပြန့်နှံ့မှုမရှိသေးတဲ့နိုင်ငံတွေမှာလည်းကျွတင်ကာဝေးရေးစီမံတွေကိုလှုပ်ဆောင်နေရတာကြောင့်လူမရင်းနဲ့စီပွားရေးနယ်ပယ်တွေမှာထိခိုက်နေတာမှုတွေရှိနေတာကိုတွေ့နေရပါတယ်။မတ်လ23ရက်နေ့ကထုတ်ပြန်တဲ့မြန်မာနိုင်ငံတော်သမ္မတရုံးရဲ့ပန်ကြားချက်မှာမြန်မာရိုးရာတကြံပွဲတော်အပါအဝင်လူစုလူဝေးနဲ့ကျင်းပပြုလုပ်ရတဲ့အခမ်းအနားနဲ့ပွဲလမ်းသဘင်တွေကိုကျင်းပပြုလုပ်ခြင်းမပြုဖို့ပန်ကြားထားပြီးလူစုလူဝေးအခမ်းအနားပြုလုပ်ခြင်းမခြင်းကိုဧပြီလ30ရက်နေ့အထိကျင်းပခွင့်မပြုဘဲရပ်ဆိုင်းထားပြီးသက်ဆိုင်ရာဌာနတွေကိုညွှန်ကြားထားတာကြောင့်တကြံပွဲတော်အပါအဝင်အနေနဲ့ရဲကပွဲလမ်းသဘင်ကျင်းပမှုတွေဟာဧပြီလကုန်အထိရည်နာထားကြရမှာပါ
မြန်မာနိုင်ငံမှာ COVID-19 အသက်ရှင်လမ်းကြောင်းဆန်ရာယောဂကုသခံရသူမတွေ့ရှိသေးတဲ့အတွက်ပလန်သမင်အခမ်းအနားတွေကိုပိတ်ဖြစ်ဖို့မလိုသေးဘူးလို့ယူဆနေတဲ့သူတွေရှိသလိုယောဂကုသမှုပြင်းထန်နေတဲ့နိုင်ငံတွေမှာလို့ပလန်သမင်အခမ်းအနားတွေကနေရုတ်တရက်ယောဂကုသမှုတွေအလုံးရင်းနဲ့ပေါ်လာမှာကိုစိုးရိမ်ပူပန်နေတဲ့သူတွေလည်းရှိနေကြပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကတော့လူတူနဲ့တူတွေ့ဆုံနှုတ်ဆက်ရင်အောင်လက်ဆွဲနှုတ်ဆက်တာမျိုးမပြုလုပ်ဘဲလက်ဝဲရန်နှုတ်ဆက်ကြဖို့ခေါင်းငိတ်မီနှုတ်ဆက်ကြဖို့လူချင်းမဖြစ်မနေထိတွေ့ဖို့လိုလာရင်ဒရောင်စစ်ချင်းထိပြီးနှုတ်ဆက်ကြဖို့တိုက်တွန်းအကြံပြုထားတာကြောင့်လူစုလူဝေးနဲ့ပွဲလန်းသဘင်အခမ်းအနားတွေကျင်းပပြုလုပ်ခြင်းကိုရှောင်ကြဉ်ခြင်းဟာဒီချိန်မှာအလုပ်တင်ဆုံးအလုပ်လို့ဆိုရမှာပါ။ဖွံ့ဖြိုးတိုးတက်ပြီးတဲ့နိုင်ငံတွေမှာတော့လူဦးရေထောင်ထဲချပြီးရုတ်တရက်ယောဂကုသခံရတဲ့အခါကုသမှုပိုင်းမှာအခက်အခဲတွေကြုံတွေ့နေရတာကြောင့်မြန်မာနိုင်ငံမှာလူတွေအများကြီးတပြိုင်တည်းထဲကုသခံရမယ်ဆိုရင်အခက်အခဲဝင်တော့ဝင်မှုတွေအများကြီးဖြစ်ပေါ်လာမှာသိကြပါရစေ။ဝေဘာကီကုသဆေးရုံကြီးမှာဌာနမှူးဖြစ်သူပမောက္ခဒေါက်တာဒေါ်စပယ်ဖြူကလည်းလူတွေအများကြီးရုတ်တရက်ယောဂကုသခံရပြီဆိုရင်ကုသယောဂအထုကုဆေးရုံကြီးတွေနဲ့တွေမလုံလောက်ဘဲအနေနဲ့ရဲကဆေးရုံတွေပါကုသဆောင်ရွက်ပေးဖို့လိုအပ်လာနိုင်တာကြောင့်ကြိုတင်ပြင်ဆင်မှုတွေပြုလုပ်ထားတယ်လို့အခုလိုပြောပါရစေ။ Infection ရဲ့ risk တော့ငယ်ရှိနေကြတဲ့အတွက်ကြောင့်မလို့အားလုံးသောဆောင်ဝင်နေတဲ့မှာတော့ငယ်တော့ဆိုရင်ပူပန်မှုတွေရှိကြတော့ကျွန်တော်တို့ဘက်ကအမြဲတမ်းအစဉ်စဉ်တော့ခဏခဏထပ်မံပြီးတော့ချစ်လေ့ကျင့်လေ့ကျင့်မှုတွေနဲ့အမြဲပြုလုပ်နေရပါတယ်ပြီးရင်လည်းကိုယ်ဟာဘလောက်ထိကိုယ်ကိုယ်တိုင်ကိုယ်ရာ confidence ရှိလာဖို့ကျွန်တော်တို့အနေနဲ့တကယ်တမ်းတကယ်ဝစ်ဆင်တာမဲ့ဝစ်စားများကိုကျွန်တော်တို့ဝစ်ဆင်နိုင်ဖို့အတွက်ကျွန်တော်တို့ပြင်ဆင်မှုတွေပြုလုပ်ပြီးသားဖြစ်ပါတယ်ကျွန်တော်တို့အခုလည်းပဲအဲ့လိုပဲနောက်ကကျွန်တော်တို့များအကယ်၍များပေါ့နော်နေမကောင်းဖြစ်သွားခဲ့ရင်လည်းနောက်အဖွဲ့တွေအတွက်ကျွန်တော်တို့အကုန်လုံးစီစဉ်မှုတွေတော့အကုန်ပြုလုပ်ထားကြပါတယ်အခုကျွန်တော်တို့ဆေးရုံအနေနဲ့ကြတော့လည်းပဲနောက်မှာကျွန်တော်တို့တိုးချက်ဆောင်ဆရာကြီးတို့လက်တက်တွေကနေပြီးတော့စောက်ခဲ့တဲ့နှစ်ထပ်ဆောင်နဲ့သုံးထပ်ဆောင်ရဲ့ပေါ်ဆုံးထပ်ကိုလည်းကျွန်တော်တို့ဖွင့်လှစ်ဖို့အတွက်အစဉ်သစ်နှီးပါလောက်ဖြစ်နေခဲ့ပါပြီနောက်ထပ်လည်းပဲကျန်တဲ့တိုင်းနဲ့ပြည်နယ်ဆေးရုံများနဲ့တကွကျန်တဲ့ဆေးရုံများကိုလည်းချက်ထွင်ပြီးတော့စီစဉ်ဆောင်ရွက်ဖို့လည်းပြုလုပ်ထားတယ်လို့ကျမတို့ဘက်ကတော့သိရပါတယ်ဆရာကြီးဒီအတွက်တော့ကျမတို့အားလုံး၆ရက်နေရဆိုလဲကျမတို့ Telecom Echo နဲ့ကျမတို့ Echo Covid ဆိုပြီးတော့ကျမတို့ဆေးရုံမောင်းတရားကျော်ကိုကျမတို့တိုင်းနိုင်ငံလုံးမှာရှိတဲ့ဆေးရုံမောင်းတရားကျော်ကိုကျမတို့အားလုံးဓာတ်ခွဲနမူနာယူပုံကုသပုံပြုစုပုံပြီးတော့ဒါမျိုးစရင်ပေးပို့ပုံ Referral စနစ်အချိန်ပြည့်ဆက်ဆံနိုင်မှုစနစ်ဒါမျိုးတွေကိုတော့ပြုလုပ်ထားပါတယ်ဆရာကြီးယောဂကုသပြန့်နှံ့မှုမရှိသေးတဲ့မြန်မာနိုင်ငံမှာယောဂဘုရှိနေသူတွေ့ရင်ချက်ချင်းသိဖို့နဲ့ယောဂဘုပထမဆုံးတွေ့တဲ့သူစီကနေတခြားသူတွေကိုကုသပြန့်နှံ့မှုမရှိအောင်အချိန်မီကာဝယ်ထိန်းချုပ်နိုင်မှုဟာအခုချိန်မှာအလွန်ရေးကြီးနေတာပါလက်တလောအချိန်ဒီမှာမြန်မာနိုင်ငံမှာယောဂဘုတွေ့တဲ့သူမရှိသေးတာကြောင့်ယောဂဖြစ်တဲ့နိုင်ငံတွေကနေဝင်ရောက်လာတဲ့သူတွေကမှတန်လျာရှိတဲ့လူတွေနဲ့ဖျားနာနေတဲ့သူတွေကမှ COVID-19 အသက်ရှင်လမ်းကြောင်းဆိုင်ရာယောဂလက္ခဏာနဲ့ဆင်တူတဲ့သူတွေကိုဦးစားပေးပြီးယောဂဘုရှိမရှိစစ်ဆေးပေးနေတာဖြစ်တယ်လို့သိရပါတယ်ယောဂဘုတွေ့တဲ့သူတွေရှိလာလို့လူတွေအများကြီးကိုဆန့်သက်စစ်ဆေးပေးဖို့လိုလာရင်လုံလောက်ဆန့်သက်စစ်ဆေးပေးနိုင်မှာမလားဆိုတာနဲ့ပတ်သက်ပြီးအမျိုးသားကျန်းမာရေးတခွဲဌာနမှဒုတိယညွှန်ကြားရေးမှူးဖြစ်သူဒေါက်တာဒေါ်အောင်မဆွေတင်ကအခုလိုပြောပါရစေ။အရေးပေါ်လာလို့ရှိရင်အရေးပေါ်စီမံချက်ဆိုပြီးကျွန်တော်တို့ဆွဲနေပါတယ်။ဆွဲထားတဲ့ထက်မှလည်းကျွန်တော်တို့လည်းဒီဘက်မှာအဲ့လိုဆွဲထားတဲ့အပြင်ကိုဘာတွေဘယ်လိုလုပ်မလဲဆိုတာစီမံထားတဲ့အပြင်ကိုကျွန်တော်တို့အမျိုးသားကျန်းမာရေးတခွဲမှုဆိုင်ရာဌာနအနေနဲ့လိုအပ်တဲ့တခွဲကန်း3ပစ္စည်းရေ reagent တွေပေါ့နော်အဲ့ဒီပစ္စည်းတွေကိုကျွန်တော်တို့စုဆောင်းထားရှိပါတယ်အခုလောလောဆယ် enhance အနေနဲ့ဆိုရင်တော့ကျွန်တော်တို့3000ကျော်လူ3000ကျော်ကိုစစ်ဆေးဖို့လက်ထက်မှာ enhance ရှိပါတယ်နောက်ထပ်ရောက်လာဖို့တွေလည်းထပ်ပြီးတော့ရှိပါတယ်အခုလောလောဆယ်ကျွန်တော်တို့တောင်းထားတဲ့ဟို USCDC တို့ပါပဲအဲ့မျိုးတွေအဖွဲ့အစည်းတွေကရောက်ဖို့တွေမရောက်သေးပါဘူးရှင်မြန်မာနိုင်ငံမှာ COVID-19 ယောဂကုသခံရသူမတွေ့ရှိသေးဘူးဆိုပေမဲ့ကုသပြန့်နှံ့သူရှိမရှိကိုဖော်ထုတ်ဖို့နဲ့ကုသပြန့်နှံ့တဲ့သူရှိလာတဲ့အခါထိထိရောက်ရောက်ကုသဆောင်ရှောက်မှုပေးနိုင်စေဖို့ဆိုတာတွေကိုတော့ခက်ကြိုးစားပြင်ဆင်နေကြရတာပါဒီလိုအချိန်မှာလူစုလူဝေးအခမ်းအနားပွဲလမ်းသဘင်တွေကနေလူအများများကိုရုတ်တရက်ကုသပြန့်နှံ့သွားမယ်ဆိုရင်နောက်ဆက်တဲ့ဆွေးကြွေးတွေကိုပြင်းပြင်းထန်ထန်ကြိုတွေ့ရလာနိုင်တာကြောင့်မြန်မာပြည်သူတွေအနေနဲ့ကြိုတွေ့လာနိုင်တဲ့အန္တရာယ်တွေကိုသိရှိပြီးလူစုလူဝေးပွဲလမ်းသဘင်အခမ်းအနားတွေပြုလုပ်ခြင်းကိုစိတ်ချရတဲ့အချိန်ကာလတစ်ခုရောက်ရှိတဲ့အထိရှောင်ကြဉ်ဖို့လိုတဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါဘာလို့ခီးသွားစီစဉ်ကိုအခုဒီဆက်ပြီးကြအောင်နန်းလောင်ကြီးဟုတ်ကဲ့ပါကုသိန်းထာယုရှင်ကဘာပေါ်ကစိတ်ဝင်စားစရာအချိန်ကြီးရနေရာတွေရင်ကျေးမှုအထိမ်းမှအဆောက်အဦတွေဒေတာအမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ delay တွေနဲ့တူတူချာချာပြလိုက်တွေလိုမျိုးတွားရောက်လဲပတ်တဲ့နေရာတွေကိုပြောပြပေးနေတာပါရှင်ကဘာတလောခီးသွားအစီအစဉ်ကနေမဆူမြတ်မွန်နဲ့အတူခီးထွက်ကြရအောင်ပါAmerican ပြည်တော်စု Los Angeles မြို့မှာစိတ်ကြမ်းမာရေးကိုအထောက်အကူဖြစ်စေတယ်လို့ဆိုရဲပြလိုက်တစ်ခုဖွင့်ထားပါတယ်ဒီကနေ့ခေတ်လူတွေနဲ့ခွဲလို့မရတဲ့လူမှုကွန်ရက်တွေကိုအခြေခံပြီးလူမှုကွန်ရက်တွေကြောင့်ဖြစ်ရတဲ့စိတ်ပင်ပန်းမှုစိတ်သောကရောက်မှုစိတ်ဖိစီးမှုတွေကိုပြေပျောက်စေအောင်လို့ Flutter ဆိုရဲပြလိုက်ကိုရည်ရွယ်လုပ်ထားတာပါလူမှုကွန်ရက်ပေါ်တင်နိုင်အောင်ဓာတ်ပုံရိုက်လို့ကောင်းတဲ့နောက်ခံတွေနဲ့စိတ်ပျော်ရွှင်အောင်အမှုပညာနဲ့ဖန်တီးထားတာဖြစ်ပါတယ်ပျော်စရာကောင်းတဲ့အပြင်ဘယ်လိုလဲဘာဖြစ်မလဲလို့ပါတွေးစရာဖြစ်အောင်
မိအောင်တွေအသံတွေဗီဒီယိုရုပ်ပုံတွေနဲ့အခန်းတွေကိုဖန်တီးပြသထားတာဖြစ်ပါတယ် The point of Flutter is to create a space that counteracts some of the things that we've been seeing smartphone တွေလူမှုကွန်ရက်တွေပေါ်လာတဲ့နေ့ကဖြစ်လာတဲ့ကိစ္စတချို့ကိုကျော်လွှားနိုင်မယ့်နေရာဖန်တီးမယ်ဆိုတဲ့စိတ်ကူးနဲ့ Flutter ကိုလှုပ်ထားတာပါဆိုရင်တော့ကရောက်တာတွေစိတ်ကြတာတွေကမိုးထီအောင်မြင့်တက်နေပါတယ်အဲ့ဒါတွေကိုပြပြအောင်အမှုပညာပြရိုက်တွေတွားတာဟာသိပ်ကောင်းတယ်လို့သိပ်ပန်နီးကြကြလေးလာမှုတွေကပြောပြထားပါတယ်။ဒါကြောင့်ကျွန်တော်ကလူတွေကိုအမှုပညာနဲ့ထိတွေ့နိုင်မယ့်နေရာတစ်ခုဖန်တီးနေတာပါ။အမှုပညာမခံစားရတဲ့သူမျိုးတွေတောင်အမှုပညာကပေးတဲ့အတွေ့အကြုံတွေရလို့စိတ်ပေါ်ပါပျော်ရွှင်ပြီးသူတို့နဲ့လည်းဆိုင်နေဆိုတဲ့ခံစားမှုမျိုးရသွားစေချင်ပါတယ်။ဒီကနေ့ခေတ်မှာလူမှုကွန်ရက်တွေကြောင့်စိတ်တော့ကရောက်မှုတွေစိတ်ကြမှုတွေအွန်လိုင်းအနိုင်ကျင့်မှုတွေရှိနေတာကိုတိုက်ဖြတ်နိုင်ဖို့စ조사နေကြရတာပါအထူးသဖြင့်ဆယ်ကျော်သက်တွေကြားမှာပြေဆုံးတဲ့ဘဝချောမောလှပတဲ့အသွင်ပြင်ရှိတယ်ဆိုတာလူမှုကွန်ရက်တွေပေါ်မှာပြကျင်လို့စိတ်ဖိစီးမှုဖြစ်တာစိတ်ဓာတ်ကျတာတွေကလည်း27ရာစုပြဿနာတစ်ခုဖြစ်ပါတယ်ဒါကြောင့်ဒီစိတ်ဓာတ်တွေနေ့စဉ်ကျုံနေရတဲ့ခေါင်းချုပ်စရာတွေကိုကျော်လွှားနိုင်ဖို့အတွက် Contemporary ခေတ်ပြိုင်အမှုပညာရှင်15ယောက်က Flutter ပြတိုက်ထဲကပြကန်းတွေကိုဖန်တီးထားကြပါတယ်We were asked to design an activation in Flutter. တဲ့ဝင်နေတဲ့ဒီဇိုင်းမျိုး Flutter ပြတိုက်မှာဖန်တီးဖို့ကျွန်တော်တို့ကိုပြောပါတယ်။ဒါကြောင့်ပြတိုက်ကိုလာသူတွေကိုအဓိကထားတဲ့ဝင်းကျင်မျိုးဖန်တီးခဲ့တာပါ။သူတို့ရဲ့ကိုယ်ပိုင်ဖန်တီးမှုတွေပွင့်ထွက်လာတဲ့နေရာမျိုးဖြစ်အောင်ဦးစားပေးထားပါတယ်။ကျွန်တော်တို့ဖြစ်စေချင်တာဦးစားပေးတဲ့နေရာမျိုးထက်သူတို့မှာရှိနေတဲ့ဖန်တီးအမြင်တွေပေါ်လွင်စေမဲ့နေရာမျိုးဖြစ်အောင်လုပ်ထားပါတယ်။စတူယန်ပေ6000လောက်ကျတဲ့ပြတိုက်ထဲကပြကန်းတိုက်မှာအတွေ့အကြုံတစ်မျိုးစီရအောင်ဖန်တီးထားကြပါတယ်။မှန်ဘူးပေါင်းတွေအပြည့်နဲ့ Solace ဆိုတဲ့အခန်းဆိုရင်တက်တောင့်တက်တာထိုင်နိုင်အိတ်နိုင်တဲ့ Bean Bag ခုံကြီးတွေကိုချထားပေးတာမို့ပြကန်းလာသူတွေအနေနဲ့တစ်ချိန်လုံး online ပေါ်မှာ update လုပ်နေအမိလိုက်နေရတဲ့လူမှုကွန်ရက်တွေကိုခဏမေ့ထားပြီးအနားယူနိုင်ကြပါတယ်။အမွေးဖွားတွေနဲ့အလှဆင်ထားတဲ့ရေချိုးကန်းကလည်းလူမှုကွန်ရက်ပေါ်ကတခြားသူတွေရဲ့ထင်မြင်ချက်တွေကိုဂရုမစိုက်ပဲကိုကိုကိုဂရုစိုက်ဖို့အရေးကြီးတယ်ဆိုတာသတိပေးခြင်းနဲ့ရည်ရွယ်ချက်နဲ့လှုပ်ထားတာပါကိုအတွက်လုံခြုံတဲ့နေရာအချိန်ပေးအာရုံစိုက်စရာနေရာမျိုးဖြစ်အောင်ဖန်တီးပြသထားပါတယ် It takes the idea of how popular social media is လူမှုကွန်ရက်ဘလောက်ခေတ်စားတယ်ဆိုတာကိုအခြေခံပြီးအလားအပါထက်အတိတ်ပဲရှိတဲ့အမှုပညာဖန်တီးမှုကိုလှုပ်ပြထားတာပါကျမတော့Flutter ကိုလာရင်ပြကန်းတိုင်းကိုဝင်ကြည့်ခန်းစားရတာကိုသိသဘောကျပါတယ်။အခန်းအားလုံးကနေဘ ഹു တုတတစ်ခုခုကိုရားစေပါတယ်။နေ့တူကကြုံရတဲ့စိတ်ပင်ပန်းမှုတွေခဏမေ့ပြီးပျော်စရာလွတ်မြောက်ရာနေရာတစ်ခုဖြစ်တယ်လို့ပြတိုက်ဖတ်သည်တွေကတင်စားပါတယ်။လှပထူးခြားပါနေမှာမတူတဲ့အတွေ့အကြုံတွေရမယ်လို့ဆိုထားပါတယ်။ပုံမှန်ပြတိုက်မျိုးမဟုတ်ဘဲအယောင်ဆုံးအသွေးဆုံးနဲ့ထူးခြားတဲ့ပြတိုက်မျိုးလာသူအများစိတ်ဝင်တစားဖြစ်ကြတာကတော့အမှန်ပါ Flutter's fun and they don't take themselves too seriously and it should be Flutter ကပျော်စရာကောင်းပါလေဘာကူမှအလေးနဲ့ထားစရာမလိုဆိုတာပြထားပါတယ်အဲ့လိုပဲဖြစ်တဲ့နယ်လေအမြင်အတွေ့အသံအတွေ့အကြုံတွေရတာကိုကျွန်တော်သိတဲ့ဘောကြပါတယ်ကြိုက်ကြိုက်မကြိုက်ကြိုက်ကိုမြင်နေရတာတွေကအမှုပညာဖန်တီးမှုတွေဖြစ်လို့စိတ်ထဲမှာတခုခံစားရပါတယ်တွေးစရာတွေဖြစ်စီပါတယ်ဒါလိုလို့ရှိရင်စိတ်ကွန်အားတွေပိုဖြစ်နိုင်တယ်ဆိုတာမျိုးအတွေ့အမြင်တွေရစေတာကိုသိကြိုက်ပါတယ်လော့စန်ဂျလိစ်မြို့မှာရှိတဲ့ Flutter ပြတိုက်ဟာလူမှုကွန်ရက်တွေကြောင့်စိတ်ပင်ပန်းနေသူတွေအတွက်အဓိကရည်ရွယ်ထားတဲ့ပြတိုက်ဖြစ်တာမို့စိတ်ချမ်းမာရေးကောင်းဖို့ကိုအဓိကအသားပေးထားပါတယ်။ online ရဲ့လွှမ်းမိုးဆိုးကျိုးတွေကိုကျော်လွှားပြီးတယောက်ပေါ်တယောက်သဘောထားကောင်းကောင်းထားကြဖို့သီးခံကြဖို့ကိုလည်းပြတိုက်လာသူတွေကိုတိုက်တွန်းပါတယ်။ပျော်ရွှင်ခြင်းနဲ့အမှုပညာဖန်တီးမှုစုံစည်းရဒီပြကန်းကရတဲ့ဝင်ငွေတချို့ကိုအဆိုတော် Lady Gaga တည်ထောင်ထားတဲ့ Born This Way ဆိုတဲ့စိတ်ချမ်းမာရေးဆိုင်ရာ Foundation ကိုလှူပါတယ်။နှစ်နာရီလောက်အနည်းဆုံးအချိန်ပေးကြည့်ရတဲ့ပြတိုက်ဝင်ခွင့်လက်မှတ်ကတော့တစ်စောင်းကို32ဒေါ်လာပေးရမှာဖြစ်ပါတယ်ရှင်။ VOA မြန်မာပိုင်းစီစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို Smartphone တွေမှာ Download ယူနိုင်ပါပြီ။ Android Phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက်Apple App Store တွေမှာ VOA Burmese ဆိုတဲ့ app ကို download လုပ်နိုင်ပါတယ် VOA မြန်မာဌာနဆိုတဲ့ logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်ဒီ application ကနေ VOA အစီအစဉ်တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာအခုဆက်ပြီးထူးခြားစမ်းပြသတင်းများအစီအစဉ်ကိုတင်ဆက်ပေးပါမယ်ရုရှားနိုင်ငံကအသက်80အဖွားဟိုတယောက်ဟာရေခဲပြင်ဟော်ကီအားကစားသမားဖြစ်ဖို့အတွက်လေ့ကျင့်နေပါတယ်။အ
င်ဒိုနီးရှားနိုင်ငံကဆူတီထွင်သူလူငယ်တယောက်ဟာကြက်ခြေတော့အရေးပြားတွေကိုဖနက်တရေအဖြစ်ချုပ်လုံနေပါတယ်။ဒီလိုကဘာတလွားထူးခြားတဲ့သတင်းတွေကိုကျွန်တော်ကိုငင်းချမ်းနဲ့မက်ခင်ဖြူတွေတို့ကတင်ဆက်ပေးပါမယ်။အင်ဒိုနီးရှားနိုင်ငံကဆူတီထွင်သူအသက်25နှစ်အရွယ်လူငယ်တယောက်ကတော့ကြက်ခြေတော့အရေးပြားတွေကိုဖနက်တရေအဖြစ်ချုပ်လုံနေပါတယ်။ဘန်ချောင်းမြို့မှာနေထိုင်တဲ့နူရာမန်ဖရီကာရမ်ဒန်နီဟာတဘာဝဘက်ဝင်းကျင်ကိုမထိခိုက်စေဘဲရေရှည်အကျိုးရှိစေမဲ့တရေထဲကိုရှာဖွေရာကနေအခုလိုကြက်ချက်တော့ရေပြားနဲ့ဖနက်ချုပ်ဖို့စိတ်ကူရခဲ့တာပါမိချောင်းတရေနဲ့မွေးတရေထဲတွေကိုသုံးမဲ့အစားသူတို့နဲ့ဆင်တူတဲ့ကြက်ချက်တော့တရေကို2019ခုနှစ်လောက်ကတည်းကအဖေဖြစ်သူရဲ့အကြံဉာဏ်နဲ့စာလုပ်ဖြစ်ခဲ့တာပါသူလုပ်ငန်းမှာလူ9ယောက်ရှိပြီးတော့ကြက်ချက်တော့တရေကြီးပဲသုံးထားတဲ့ဖနက်တွေချုပ်လုပ်တယ်လို့တစိ့တစ်ပိုင်းသုံးထားတဲ့ဖနက်တွေလည်းချုပ်ပါတယ်ဖနက်တစ်ခုချုပ်ဖို့အတွက်ကြက်ချက်တော့အရေးပြား45ခုလောက်သုံးရပြီးဖနက်တရံကိုတော့35ဒေါ်လာကနေဒေါ်လာ140လောက်အထိကျသင့်ပါတယ်ကြက်ချက်တော့အရေးပြားဟာထုတ်လို့ရတာလက်ဝင်ပြီးတော့ဖနက်တရံချုပ်ဖို့အတွက်10ရက်လောက်အချိန်ယူရပါတယ်ဈေးတွေစားတောက်ဆန်တွေကလွှင့်ပစ်လိုက်တဲ့ကြက်ချက်တော့အရေးပြားတွေကိုအတိအကအသုံးပြုထားတာဖြစ်ပြီးတော့သူကစွန့်ပစ်ပစ္စည်းတွေကိုစူးစမ်းအသုံးပြုတယ်လို့လည်းပြောပါတယ်ရှင်အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ပိုးကြောင့်အရေးပေါ်အခြေအနေကြီးညာထားပြီးအများပြည်သူတွေကိုနေအိမ်မှာပဲနေကြဖို့တိုက်တွန်းထားပါတယ်။အများပြည်သူလာရောက်ကြီးရှုနိုင်တဲ့ပြားရိုက်တွေကိုလည်းပိတ်ထားပေမဲ့ဒလိမ့်ဆန်ယုံလိုပြားရိုက်တွေမှာတော့ဒလိမ့်ဆန်ဆရာဝန်တွေလိုဝန်ထမ်းတွေကအလုပ်ဆက်ဆင်းနေပါတယ်။ Illinois ပြည်နယ်ရှီကာဂိုမှာရှိတဲ့ရှက်ငါးပြားရိုက်ဟာအခုလိုပြားရိုက်ပိတ်ထားတဲ့အချိန်မှာအထက်ကတက်တော်လေးတွေအတွက်အထူးအစီအစဉ်တစ်ခုကိုဖန်တီးခဲ့ပါတယ်။ဒါကတော့ပင်ကွင်းငှက်ကလေးတွေကိုပြတိုက်ထဲမှာရှောက်သွားခွင့်ပေးခဲ့တာပါ။အမေရိကန်ပြည်ထောင်စုမှာ COVID-19 ရောဂါကြောင့်လူအနည်းဆုံး150လောက်သေဆုံးခဲ့ရပြီးလူပေါင်း 9,000 ကျော်ကူးစက်ခံနေရပါတယ်ခင်ဗျာ။ရုရှားနိုင်ငံကအသက်80အရွယ်အဖွားအိုတယောက်ဟာရေခဲပြင်ဟော့ကီအာကစားသမားဖြစ်ဖို့အတွက်လေ့ကျင့်နေပါတယ်။ Valentina Fyodorova ဟာအငိမ့်စားကြောက်အုပ်ဆရာမတယောက်ဖြစ်ပြီးတော့အရင်တုန်းကတော့ရေခဲပြင်စကိတ်တောင်မရှိခဲ့ဘူးပါဘူး။ရုရှားနိုင်ငံအနောက်မြောက်ပိုင်းကရွာလေးတစ်ရွာမှာရှိတဲ့တက်ကြီးဟော်ကီအသင်းရဲ့အသင်းကောင်းဆောင်ဖြစ်လာလိမ့်မယ်လို့လည်းထင်မှတ်မထားခဲ့ပါဘူးသူတို့ရဲ့အသင်းကတော့အသက်50နဲ့60အရွယ်အမျိုးသမီးကြီးတွေနဲ့ဖွဲ့စည်းထားတာဖြစ်ပြီးတရင်တစ်ပတ်မှာ3ချိန်အားကစားရုံမှာလေ့ကျင့်ကြပါတယ်ဖျိုဒိုရိုဗာဟာတခြားသူတွေထက်နေပြီးမကျွမ်းကျင်ပေမဲ့လည်းအခုလိုအဖွဲ့လိုက်ကစားရတာကြောင့်ပျော်ရွှင်ရတယ်လို့ပြောပါတယ်သူရဲ့အားကစားအင်ဂျီအနီရောင်မှာတော့သူရဲ့အသက်ကိုကုစားပြုတဲ့နံပါတ် 80 လို့ရေးထားပါတယ်အစပိုင်းတုန်းကတော့သူ့အနေနဲ့ရေခဲပြင်ပေါ်လဲကျပြီးအယိုးကျိုးမှဆွေရင်ပေမဲ့လည်းအခုအခါမှာတော့တဖြည်းဖြည်းနဲ့ခုဘာသာကိုယုံကြည်မှုရှိလာပြီလို့ပြောပါရရှင် VOE အစီအစဉ်ကို Radio ရုပ်မြင်သံကြားတို့ဖြင့် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ် VOE မြန်မာပိုင်း Facebook စာမျက်နှာလိပ်စာကတော့ facebook.com/voa.burmese.news ဖြစ်ပါတယ်ရှင်။ VOA မြန်မာပိုင်းရဲ့သတင်းပတ်ကူ TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOA TV Season Go Intel Set 17နဲ့ Mia Set 3ကျူရူတွေကနေနေ့တိုင်းည9:00နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါ။နောက်နေ့ညအစီအစဉ်သစ်မပြောင်းခင်အထိလည်းအချိန်ချင်းထပ်ပြီးတော့ထုတ်လွှင့်ပေးနေပါရယ်။ VOA American အသံနဲ့ Radio နဲ့ရုပ်သံသင်ဆက်မှုတွေကို VOA မြန်မာ website အပြင် Facebook လူမှုကွန်ရက်နဲ့ YouTube website ပေါ်မှာလည်းနှာစင်ကြည့်ရှုနိုင်ပါရယ်ရှင်။ VOA Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးရှင်လန်းချမ်းမြေပါစေရှင်။